ရဲဘော်နာမည်လေးပြောပြပါဦး။ဟုတ်ကဲ့ခင်ဗျာ။ကျွန်တော်နာမည်ကရဲဘော်ခွန်လာဘွယ်ပါ။ခွန်လာဘွယ်။ဟုတ်ပါတယ်ခင်ဗျာ။အခုဘာလုပ်နေကြလဲ။ဟုတ်ကျွန်တော်အခုကင်းချိန်မှာကင်းတောင်ဝင်ယူထားပါတယ်ခင်ဗျာ။တထုံမြို့ဇာတိပို့အမျိုးသားလေးရဲဘော်ခွန်လာဘွယ်စကန်းရှိကင်းတဲ့လေးမှာကင်းဆောင်နေပါတယ်။ဒီနေရာနဲ့တည်တဲ့ငယ်တကယ်တမ်းသူရှိရမယ့်နေရာကတော့မော်မြင်တက်ကတူပါ။သူဟာနောက်ဆုံးနဲ့ဘူမိပေရာကြောင်သားတူဖြစ်နေတာကြောင့်မှအခုတော့သူရှိနေတာ PDF တပ်ဖွဲ့တွေတပ်ဆွဲထားတဲ့တောင်ကုန်းဘူမိပေရာလက်တွေ့သင်္นานအတွက်ပွင့်စင်းနေတာလည်းမဟုတ်လက်ထဲမှာကင်ထားတာလည်းကြောက်ခဲခွဲတဲ့တူမဟုတ်လူကိုသေစေနိုင်တဲ့တနတ်ပါကျွန်တော်ကယခုအခုလက်ရှိ PNDS ပို့နေတဲ့ Defense Force ပို့အမျိုးသားကော်ကော်ရေးဖွဲ့ခန့်ကောင်ကရဲဘော်တယောက်ပါခင်ဗျာကျေဘလက်ဒါဖြစ်တာလေ။အော်ဟုတ်ကဲ့ခင်ဗျာကျွန်တော်လက်ကတပ်ဖွဲ့တစ်ခုမှာနိုင်ထည်ရဲနဲ့ပြတ်ဖက်ပြဆက်ထားရပါတယ်ခင်ဗျာ။သူ့မျက်နှာပြင်တစ်ချမ်းမှာရမ်းငွေရိုက်ထားတာကြောင့်ခရမ်းရောင်တန်းနေပြီးမိုင်းအစအနတချို့လည်းကျန်နေပါသေးတယ်။သူ့ညာမျက်လုံးရဲ့အမြင်အာရုံကလည်းအတော်လေးအားနည်းနေတယ်လို့ဆိုပါတယ်။စစ်ကောင်စီစစ်တောင်ထိုးလာတာပေါ့ဗျာအဲ့ဒီနေ့မှာအဲဆရာဆရာထောက်လာရင်လည်းကျွန်တော်တို့အားနေမှဒီစေတန်းစစ်မြေပြမှာမန်းထောင်ကိုတောင်းကြလာတဲ့အချိန်မှာမနက်ဝူလီဝင်းလေးချိန်ပေါ့အာမမြင်ရသေးတဲ့အချိန်မှာပဲကျွန်တော်တို့မန်းထောင်နဲ့တောင်းဝန်မန်းတော့ချရတာပေါ့စစ်ကောင်စီတက်လာမဲ့လမ်းကြောင်းမှာအဲ့ဒီမှာမှထောင်နေရင်နဲ့နောက်ဆုံးလက်ကျန်တလုံးမှာမှမတော်တဆမှုနဲ့ကိုမန်းနဲ့ကိုပြန်ထိပါတော့ပေါ့ခင်ဗျာဒီလောက်တံရရရထားပြီးတမန်လူတယောက်လိုလှုပ်ရှားနိုင်အောင်အများကြီးကြိုးစားခဲ့ရပါတယ်ကျွန်တော်မှဒီအသေးစိတ်ကစကားနေမှာစပြီးတော့ပြန်ပြီးတော့မန်းဆော့ရောကိုရစိတ်တော့ရောကိုရကိုတော့ရောပြန်ပြီးတော့အစကနေမှာပြန်စပြီးတော့ပြန်ပြီးတော့ထူးချင်းရတာပဲခင်ဗျနင်းကြီးကျက်ဒီတက်ကနေကနေမှာအစဖနှက်ချိုးချီတာအဆုံးနောက်ဆုံးပြောရရင်ကျွန်တော်တနက်ပြန်ပြီးတော့ပြစ်တာကအစတဖြည်းဖြည်းနဲ့ပြန်ပြီးတော့ကျင့်တာကြအောင်ပြန်ပြီးတော့လေ့ကျင့်ယူရပါတယ်ခင်ဗျာဒီလက်တပတဲ့နဲ့တနက်ပြစ်တဲ့အဆင်ပြေရလားဟုတ်ပြီပါတယ်ခင်ဗျာအစအပိုင်းတော့နာကျင်မှုတော့ရှိတာပေါ့ခင်ဗျာလက်အနာကျသွားတဲ့အချိန်မှာတော့တနက်နဲ့လက်နဲ့ပြန်ပြီးတော့အသားကျအောင်ရေဘေးကရေဘော်တယောက်ရေဘော်ရေဘတ်ညီကိုစီကတနက်ဒီတလက်ခဏပြီးကံပါခွာလို့ပြောပြီးတော့အာလက်နဲ့အသားကြောင်ပြန်ကျင်းရတော့ပဲခင်ဗျကျင်းပြီးတော့မှလက်နဲ့အသားပြန်ကျပြပါမယ်တနက်ပြန်ပြစ်ဆံဖို့အတွက်စိတ်ကိုအင်းစုံရေစိတ်တင်ရပါပဲစိတ်ကလုံနိုင်ပြီဆိုတော့ပဲတနက်ကိုပြစ်ဖို့အတွက်အာယူပြီးတော့ဘာလို့မှဆုံးဆိုချရတော့ကျွန်တော်တော်ခက်ခဲတာပေါ့ဗျာနောက်ပိုင်းတော့ကျွန်တော်ဆက်ပြီးတော့တပ်ပွဲဝင်တော့တာပဲဒီအချိန်နေမှာတော်လန်ရေးကိုပြီးဆုံးတဲ့အထိတော်ဝင်ယူဖို့ဆုံးဖြတ်ထားတယ်လို့ပြောပြသွားပါတယ်အဲ့တော့ကျွန်တော်တို့တန်တိုက်တန်ချတာပြီးသွားပြီခင်ဗျအဲ့ဆိုကျွန်တော်တို့ခက်မှာကြလာတဲ့တော်ဝင်ကိုကျွန်တော်တို့ခြေရောင်အထိထားမှာပဲကျွန်တော်တို့နောက်ဆက်မျိုးဆက်တွေကျွန်တော်တို့မျိုးဆက်တွေကျွန်တော်တို့ညီတွေကျွန်တော်တို့တူတွေကျွန်တော်တို့သားစဉ်မျိုးဆက်တွေတော်လန်ရဲ့အမွေတွေကိုတော်လန်တော်ဝင်ကျွန်တော်တို့ပြည်ပြည်ဆောင်လုံနိုင်ဖို့အတွက်ကတော့တန်ပြေမှာဆက်အနာစဉ်ချုပ်ငြိတဲ့အထိဆက်ပြီးတော့ကျွန်တော်တပ်ဝဲဝင်သွားမယ်လို့အထိတ်ထန်ချတာပြီးသွားပါခင်ဗျ